Mommy, yay! Hey, hey, everybody, hey! Hey! Hey, you talk on. Sa zabi, talk about it. ก็มาเยอะเลยซะแม่ไม่มีกลาวาชินดีเน่จม้ารู้มาตาวิคินจีเฉิงเลยย่าเลยสุดหรอฮอดเวจม้ารู้เลยอะไรอะท้องมาซับพิจารณาไปสุดหรอจม้ารู้ยังไม่รู้สิโออะท้องเวลุกจีบาลุกก็เปลี่ยวไม่รู้บาไม่เมลุกสิอะท้องสุดหรอเฉยจิ๋วตัวอะเชี่ยววุ้บวุ้บวุ้บกางตัวบ้านเนี่ยมันก็ไม่เลี้ยงไหนกูเนาะอาจารย์มึงรู้ชินุกันเลยอะซ่าเนี่ยสังกีจีเบบาลุกไต่เกินจม้าเลยชินดีมาบาไหนพองเงปี้ยี่อะยันซ่าเกาลุกจม้ารู้เลยย่าจิ๋วเวด้าเลยชินဟုတ်ကဲ့အဲ့ဆိုတော့ကျမတို့ရဲ့မမေလို့စီပါလေလက်ငယ်လေးဆိုတာတော့ကြည့်မယ်လာတော့ရတာရှိရမမီရေမမီရေမမီရေဟဲ့ဟဲ့ဘာလဲလေအထောင်စားခြင်းလို့မမီရေအထောင်မစားတာကြာလို့မမီရေအထောင်လေးကျွေးပါအောင်လုပ်ပြီးတော့လေဟုတ်တယ်မမီထောင်တဲ့ဟာလေအရန်စားကောင်းနေကွယ်ဟုတ်ဘွက်ကွယ်မစားတာကြာလို့လေမမီရေငတ်နေပြီအပြင်မှာဝေစားတာလေလေမမီလည်းရတယ်မျိုးတစ်ခါမှမကောင်းဘူးမမီရေဟုတ်ပါတယ်ဘာထောင်စားဦးလဲပြောမမီကြိုက်တဲ့ဟာထောင်မမီထောင်နေဟာဆိုအကုန်စားမှာပဲငါပြီးစော်ပါကြီးတဲ့ငါပြီးရတာဆယ်လိုက်ပါလောက်လဲနေပါလောက်လဲသူလောက်လားသူတောက်မလို့တဲ့မမီကဲအဲ့ဒါဆိုလို့ရှိရင်ဒီနေ့အချိန်လေးကောင်းတာလဲပေါ့နော်အပြင်မှာမတော်မဟဲ့ထဲမှာပူတယ်မနိုင်ဘူးကဲတချို့သူအဲ့ဒါဆိုဘာမှမလို့စီနိုင်ဖို့ကပြီးရတယ်ဘလို့ထောင်လေးကျွေးမယ်ဆိုတာစဆုံးကြည့်ပေးပါလို့တော့ကဲတော်မယ်မမီကဲလာပါတချို့သူကလေးတွေဆော့ကားကျင်တယ်ဆိုတော့မမလို့စီကထောင်ကျွေးရတာပေါ့နော်ထုံးစားတိုင်းမမလို့စီအသေးဆွဲနိုင်ဖို့ကပြီးရအစစကားလို့ကောင်းတဲ့ကြီးစုသူရေတော့ဒီမှာပါလေပါလဲဆိုတော့ငရုတ်တီ6ပြီးတော့ပစုံနေနေပါမယ်ကြက်တောင်ဖြူပြီးတော့ရှင်တကြားအနှစ်ဟိုပြီးတော့ရှင်ဒီမှာငရုတ်တီကျမတို့အမြဲတမ်းထောင်းစားနေတဲ့ပုံစံအတိုင်းပဲเนาะအဲ့လိုပဲထောင်းမယ်ဒါပေမဲ့ဒီပွဲမှာမရှိမဖြစ်ရကြတော့နမ်ပလာနိုင်ဖုံကပီးပဲဖြစ်ပါတယ်ဒီနေ့ကတော့ဘာထောင်းလဲဆိုတော့ကျမမုတ်တီနဲ့ဆိုတော့မုတ်တီအထောင်းတင်မောတီလေးနဲ့ထည့်မယ်ပစုံလေးနဲ့ပေါ့เนาะကဲထောင်းမယ်စလုံးကြီးစားမယ်အဆဆုံးကြည့်ပေးပါဦးဘယ်လိုမျိုးအရာဖာရှိလဲဆိုတာเนาะသားမဲ့စီရေဒီဆောင်ရင်ထက်မယ okay အဲ့ဒါဆိုရင်မရှိမဖြစ်ပါလေဒီမှာပါနိုင်ဖွန်ကပီးရေသူကတော့မိန်ပေါ့ဝေးရမယ့်ကြည့်သူရေထဲလိုက်ပါအရန်ကောင်းတယ်သူကလေအငံတူးကြီးတည်းမဟုတ်ဘူးเนาะအစာတော့လေဒါတော့အစိမ့်အောင်လေးတုံထားတာပေါ့เนาะအနီရောင်လေးလေဟုတ်ပြီဖြည်းဖြည်းအနီရောင်လေးလေအာအဆင်ပြေတယ်เนาะကိုယ့်ရဲ့အကြိုက်မှမူတည်တယ်အစိမ့်အောင်လေးကြိုက်လားနီရောင်လေးကြိုက်လားရှင်တို့တဘောပဲမွေလိုက်ပြီကျစုတို့ဟိုးေးလာစကားဝါစီအညာရေးပဲကျန်စားကြည့်ရတဲ့ကြာပြီအေးရစော့ကားမဲ့လူတွေနော်ရောက်လာပြီဩတရေတော်ကြားတယ်ဩမကြည့်ပါဘူးကဲဒီမှာဒါလေးနည်းနည်းထည့်လိုက်မယ်ဒါတော့ဝက်ခေါက်ဟိုပါဝက်ခေါက်ကြော်လေးဝက်ခေါက်ကြော်လေးအေးစားတော်လို့စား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 ဩတရေကြားလိုက်တာလက်စိတ်ဝဲလာဟေးတိတ်ကားပြီးပြီတော်စားကြည့်ရတာအရန်ကြာနေဇုံးနဲ့စားလို့မရအောင်လက်နဲ့စားရဟာစားရတာကြာပြီနော်အခုမှတစ်ခါပြန်စားဒါတော့ပြောတော့မုတ်တီတုပ်ပေါ့နော်ဟင်းအော်ဒုညာစီဗီယံဟင်းဤတော့ကောင်းနေနော်ကောင်းနေရောမကြမဟုတ်ဒီကိုကောင်းနေအမင်းအဲ့ကြောင့်မပြောလဲကျမတို့မိရဘာတထောင်းအရန်ဆော့ကားလို့ကောင်းတာအဲ့ကြောင့်မို့ဟုတ်ပါအဲ့လာပြလိုက်နော်နေလေးပစုံလေးထည့်မယ်ပြီးရင်ဝက်ခေါက်ကြော်လေးနဲ့ထည့်မယ်တော့ကြအတွေ့ရည်ပန်ရုံးစင်တွေပြပြနိုင်လို့ကြောင်းနော်ဟုတ်ပါဟုတ်ပါဆံရောဆံရတော့ဟမ်လေပန်ရောစင်နေတော့ပြီတရှိသူရဲ့ဒီလိုပဲထုတ်ပြီးစားအရွက်လေးနဲ့ဟုတ်
ဆဆဆဆဇွန်နဲ့ဆမ်ကောင်းလက်နဲ့ရည်နေတော့ကောင်းထက်ထက်မငံဘူးစားလို့ကောင်းဆရာကြည့်စီတို့မအားလုံးကောင်းတယ်ဆရာကောင်းတယ်ကောင်းတယ်နော်ဟုတ်ဆရာလည်းတန်ရကောင်းတန်ရကောင်းဒီလေးကဒီကောင်မလေးအကွင်းလောက်လာအရန်ကောင်းနေသေးတာမမလို့စည်တင်းမောဒီထောင်လှုပ်ကြွေးပါအောင်လှုပ်ကြွေးပါအောင်လှုပ်စားပါအောင်ပြောနေတာဝယ်ပြီးတော့ကိုယ့်ကိုလှုပ်စားဆပရက်ရှင်နိုင်ဖို့ငါပြီးရင်ကျမဒါနဲ့ပဲစားတယ်စားလို့အရန်ကောင်းတယ်တဲ့လေးဈေးမကြည့်ဘူးများများလေးဝယ်ထားကျမလည်းများများဝယ်ထားတယ်မြန်မာငွေဆို2000ကျော်လောက်ပဲရှိ2500လောက်ပဲထိုင်းမှာဆို20လားအဲ့လောက်ပဲနီးစက်ရနေရာမှာဝယ်စားလို့ရအောင်嗯哇算了你某地咋搞呢某地能那放个屁呢都不地配多啊嗯哼等一下子一刀搞嗯哼嗯不如这样越高吧嗯对吹路刚了都是这样吹路刚怎么杀了这边呢好像是这样不要杀了吧我比方比方哪一婆吗哪一婆回来哪一婆吗哪一婆回来比如说啊怎么样辣的也搬了一把的呢嗯给杀了这样继续读哎你不说吗扩门扩门扩门扩你咪殺嚟咗咪媽咪？你都叻啲吧？你揸 C 唔得閪 ？C 唔得媽咪。好耐電梯嘅，抽埋。係爆。啊！咪咧，知嚟呀？誒，十嚟月呢？講呢？講啊！嗯。問嘢點啊？今日。兩公。嗯。三路講乜講？喏，睇嚟嘅石油田做乜話嘅位喏？但先先借俾到媽，廿八講到奶婆，一湯手一刀手撈曬落廿嚟，我俾二媽繼續讀喏。ใช่ป่ะถ้าเรากูอ่ะมุฏฐีนี่แหละป่ะเนาะซ้าจินลูกมุฏฐีนี่แหละปะสงนี่แหละป่ะเนาะเอซ้าจักบี้6บาทเด้อโชว์มาเด้อโชว์มาเด้อเอ้ยๆอภัยเด้อเออกูดูกางเนี่ยมามิเอ้ยมุฏฐีเช่ซ้าจิชิดูดีโหลမျိုးปู่ได้เฉยมาเอ้ซะดิฮะกางมาเลยไปจิกระซ้าจินนี่จ้ะแล้วไม่ตีจิชิดูจะมาเลยอ่ะซวยอ่ะยังจ้ะซวยพี่โกหลูเย่เอ้ยเราไปใกล้ทัวร์เหรอตะควาดิสอบกองนี่เหรอแวะข้าวนี่เนี่ยจมารู้ว่าอะหล่าก็มาพอเฮ้ยไอ้อะลุเนี่ยไวน์ซาวเนี่ยแล้วป้าๆเบยนี่ล่ะแม่ก็เลยมาดิลุซาเลยตัวรู้มั้ยสละยั่วเลยนะซาสม่าเลยมาอาวกวยอลุติญาတော့ตัวซ้าขึ้นนี่ไหลมาตองซ้าเลยอะคุมันเนเน่เลยเฉิงยาลุเออเชื่อตุ้ยก๋องเลยเนาะอ๋ออยู่ก๋องเลยเจ๊ตุ้มครับกูเลยก๋องตัวชื่อตุ้ยอ่าเบาะซาละแม่เนาะวิดีโอเลโอดีมาไปซ้อมเล่นต่อแม่แต่กระลุกไปซ้อมจริงเลยส่วนภูมิภาคနိုင်ငံဈေးတွေมาไม่ရှိဘူးဆိုဆိုင်တွေมาไม่တို့တင်ရောင်းလို့ပြောအသူကလေအဖုံအစိမ်းရောင်ရှိတယ်အနေရောင်ရှိတယ်အနေရောင်နောက်မှထွက်တာအစိမ်းရောင်ကတော့ထွက်တာကြပြီရပါတော့စမ်းကြည့်ပေါ့အကိုပဲဟာကိုစိုက်လေပေါ့ဒါတော့ special เนาะရပါအလေးနဲ့ပို့စိုက်တဲ့သူတွေတက်တော့လေဒါတော့တာမန်လူတွေစားလို့ရတယ်ကျမတော့ဒါမျိုးစိုက်တယ်နှစ်ခုစလုံးစားလို့ရတယ်ဒါမဲ့ဒါကိုပို့စိုက်တာပေါ့เนาะဒါကူးစိုက်ကူးစိုက်မတူဘူးเนาะ
ကျွန်တော်တို့ရပ်ပါရှိရှိကိုစားလိုက်အောင်မယ်ဝယ်စားချင်တယ်ဆိုထိုင်းမြန်မာနော်ထိုင်းဈေးတွေမှာစူပါချက်အဲ့လိုမျိုးစူပါမားကတ်တွေမှာရှိတယ်မြန်မာတွေမှာဒီလိုမဲ့ဖောင်ပေးကြည့်နော်နိုင်ဖုံကပီးရင်အထောင်းတွေဒီဟာမှမဟုတ်နော်အစုံလောက်စားလို့ရတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါလို့လည်းဒီမှာစားလိုက်အောင်ကျေးဇူးတင်ပါတယ်ရှင်အသေးတွေပေးကြအောင်နော်လို့အဲ့လေလေပေးပါအောင်နော်လမ်းငယ်ရှယ်လေးလုပ်ပေးပါအောင်ရှင်ပေါကားလိုက်အောင်လို့ပြောလိုက်နောက်ဘီယိုပိုင်မှာပြေးချမယ်ညောင်းပကားလိုက်အောင်မဲ့နော်လို့အာတားလိုက်မှာပါလေဟွန်းစောကားလိုက်အောင်မဲ့နော်ဘိုင်ဘိုင်ဘိုင်ပါ